မောင်ဟာလန်တို့ကတော့တပွဲကန်ရင်တစ်ခါစံချိန်တင်ရင်ပွဲတိုင်းနီးပါးသွင်းဂိုးတွေရရှိလို့နေပါတယ်။ဟာလန်ဟာမန်ချက်စတာစီးတီးအောင်မြင်ရခြင်းရဲ့တောချက်တစ်ခုလည်းဖြစ်ပြီးအသင်းကိုဂိုးတွေနဲ့ထပ်တင်ပေးနေပါတယ်။စီးတီးဟာတရားဒီမှာဖလားဆော့အောင်မြင်မှုအတွက်ကြိုးစားနေပြီးဟာလန်ရဲ့ဂိုးကအခရာကျနေပါတယ်။မန်ချက်စတာစီးတီးကိုဟာလန်စီးတီးလို့ပါနာမည်ပြောင်းတွင်စေခဲ့တဲ့ဟာလန်ကဒီတစ်ပတ်မှာလည်းစီးတီးကိုနောက်ထပ်နိုင်ပွဲတစ်ပွဲရှာဖွေပေးလိုက်ပြန်ပါတယ်။စီးတီးကဒီတစ်ပတ်မှာခရစ္စတယ်ပဲလေးကိုအဝေးကွင်းမှာတွားရောက်ရှင်မြန်ကစားခဲ့ပြီး FA Cup Final အကျွေးကိုပြန်တောင်းသွားခဲ့ပါတယ်။ဒီပွဲမှာဟာလန်ကသွင်းဂိုး2 ဂိုးနဲ့ပါရမီဖြည့်ပေးခဲ့ပါတယ်မင်္ဂလာပါမြန်မာချင်းနဲ့ဘောလုံးကစားခြင်းသူများအတွက်ဘော်ဒီဘက်လာပါပြီစီးတီးရဲ့အဖွင့်ဂိုးကိုမာတီးယက်စ်နူးနယ်ရဲ့ဖန်တီးမှုကနေဟာလန်ကသွင်းယူပေးခဲ့ပါတယ်။ဒါအပြင်ဟာလန်က89နှစ်မှာရရှိခဲ့တဲ့ပယ်နယ်တီကိုပါထပ်ပြီးကန်သွင်းခဲ့ပါတယ်။နောက်တစ်ဂိုးကတော့ရိုင်ယာချာကီရဲ့ဖန်တီးမှုကနေဖေးဖိုဒန်ကသွင်းယူပေးခဲ့တာဖြစ်ပါတယ်။ဒီသွင်းဂိုး2 ဂိုးစလုံးနဲ့တူဟာလန်ဟာတရားဒီမှာသွင်းဂိုး18 ဂိုးတိရှိသွားခဲ့ပြီးဒုတိယနေရာကအီဂေါတီယာကိုထက်6 ဂိုးပိုများလို့နေပါတယ်။ဟာလန်ကဒီယာဒီကလပ်နဲ့နိုင်ငံအသင်းအတွက်ပြိုင်ပွဲစုံ28ပွဲခန်းစားထားရမှာသွင်းဂိုး35 ဂိုးဖန်တီးမှု9ချိန်ရရှိထားပြီးဂိုးပါဝင်ပတ်သက်မှုအချိန်40ဆိုတဲ့မှတ်တိုင်ကိုရောက်ရှိလို့နေပါတယ်။အာလင်းဟာလန်ကမန်ချက်စတာစီးတီးအတွက်သွင်းယူပေးထားတဲ့ဂိုးရည်အတွက်ဟာမန်ချက်စတာယူနိုက်တက်အတွက်စီယိုနယ်ဒိုသွင်းယူပေးထားခဲ့တဲ့ဂိုးရည်အတွက်ထက်ပိုများသွားခဲ့ပါပြီ။စီယိုနယ်ဒိုကမန်ချက်စတာယူနိုက်တက်အသင်းအတွက်ပွဲပေါင်း346ပွဲကနေသွင်းဂိုးပေါင်း145ဂိုးသွင်းယူပေးထားတဲ့အချိန်မှာဟာလန်ဟာမန်စီးတီးအတွက်ပွဲပေါင်း168ပွဲကနေသွင်းဂိုး146ဂိုးသွင်းယူပေးထားပါတယ်။စီးတီးကလက်ရှိမှာအဆင့်2နေရာကနေအာဆင်နယ်အသင်းနဲ့2 မှတ်ကွာမှာရပ်တည်နေတာမို့စင်ပြန်ကြီးကိုကြော်တက်ဖို့စိတ်ယုတ်ကြီးရဲ့သွင်းဂိုးတွေကကူညီပေးနိုင်မလားဆိုတာကိုဆက်လက်စောင့်ကြည့်သွားရပါမယ်။ကြည့်ရှုပေးကြတာကျေးဇူးအများကြီးတင်ပါတယ်။